ပညာပညာဆိုတာဘာလဲဆရာလို့တပည့်ចောင်းသားငယ်တွေတယောက်ကမေးလိုက်တော့ကြောင်းဒီဆောင်မကိုရေးပြစ်တာပါចောင်းသားငယ်တွေကဒါမျိုးကိုအလွန်မေးခဲ့ပါတယ်ဘာကြောင့်လဲဆိုတော့မင်းနေစရာမလိုတော့လောက်အောင်ကိုလူတိုင်းကသိနေတဲ့စကားလုံးတစ်ခုဖြစ်နေတာကြောင့်ပါဒါပေမဲ့ဒီစာကိုဆက်မဖက်ပဲခဏလောက်ရက်ပြီးတော့ပညာဆိုတာဘာလဲလို့စဉ်းစားကြည့်လိုက်စီချင်ပါသေးတယ်စိန်ခေါ်လိုက်တဲ့တဘောပေါ့ငါကမင်းကိုစိန်ခေါ်တာမဟုတ်ဘူးမင်းကိုမင်းစိန်ခေါ်ကြည့်စီချင်တာပညာဆိုတာဘာလဲပညာဆိုတာဘာလဲဖြည့်ကြည့်လိုက်စမ်းပါသိနေရင်တော့ပြောဖို့တရားစဉ်းစားကြည့်လိုက်တော့မှအလွန်ခက်နေချောင်းကိုသိလာရပါလိမ့်မယ်မသိဘူးလားဆိုတော့လေသိတယ်သိသလားဆိုတော့မသိဘူး If you don't ask me I know If you ask me I don't know အဲ့လိုမျိုးပေါ့မမေးရင်သိနေတယ်မေးလိုက်ရင်မသိတော့ဘူးမသိတာလည်းမဟုတ်ပြန်ဘူးရောင်ချချဖြစ်သွားပါလိမ့်ရောတကယ်ဆိုတော့အဲ့ဒီလိုအခြေခံကြတဲ့ဇကားတွေရဲ့ဆိုလိုရင်းကိုစဉ်းစားကြရတာဟာအလွန်ကိုခက်ခဲပါတယ်။အထူးသဖြင့်အဲ့ဒီဇကားလုံးကိုရှင်းလင်းပြောပြဖို့သိကိုခက်ပါတယ်။အဲ့ဒီမိကုံမေးတဲ့ကလေးနဲ့ပညာအကြောင်းဆွေးနွေးပြောဆိုမိခဲ့တာတွေကိုခဏလောက်ထားပြီးတော့အခြေခံကြကြစဉ်းစားရတာဘလောက်ခက်တယ်ဆိုတာကိုပြောလိုက်ရပါဦးမယ်။ဆိုကြပါစို့။ရေကိုငါတို့အားလုံးသိနေခဲ့ကြတာပဲ။ဒါပေမဲ့ရေဆိုတာဘာလဲလို့ပြောစမ်းပါဦးလို့မေးလိုက်ရင်ပြောဖို့ရှင်းပြဖို့တိတ်ခတ်တာကိုတွေးကြရနိုင်မယ်။လက်ညှိုးထိုးပြလိုက်ရင်ဘာခတ်တာမှလို့ခလေးအစာပြတတ်မှာပေါ့။အနက်ဖွင့်လို့ခတ်တာကိုပြောပြတာပါ။ဒါနဲ့မြမအဘိဓမ္မာဘလို့ဖွင့်တယ်လဲရှာကြည့်လိုက်မိတယ်။ချောင်းမြောင်းအင်းအိုင်များတွင်တွေ့ရသောအရှိတို့ဖွင့်ထားတာကိုတွေ့ရတယ်။အဲ့ဒါနဲ့အင်္ဂလိပ်အဘိဓမ္မာတော့ဘလို့ဖွင့်တယ်လဲဆိုပြီးသိကျင်လို့နီးစက်ရအဘိဓမ္မာတစ်ခုကိုဆွဲပြီးရှာကြည့်လိုက်ပြန်တယ်။အယောင်အစင်အနက်အရသာกิน၍အပူပေးရင်အငွေ့ဖြစ်လျက်အေးလွန်းလျင်ခဲသွားတတ်သောဟိုက်ဒရိုဂျင်ဓာတ်နဲ့အောက်ဆီဂျင်ဓာတ်ပေါင်းစပ်ထားသောအရည်ကြီးတဲ့အဲ့ဒီလိုပဲအဝါရောင်တို့အနီရောင်တို့ဆိုတာတွေကိုမင်းတို့ငါတို့သိကြတာပဲဒါပေမဲ့အနီရောင်ဆိုတာဘာလဲပြောစမ်းပါဆိုရင်သွေးအရောင်မျိုးပေါ့လို့သာပြောတတ်ကြလိမ့်မယ်သွေးတို့ဘာတို့လို့ပြင်ပပစ္စည်းမပါဘဲနဲ့ပြောစမ်းပါဆိုရင်ပြောလို့မရတော့အောင်ကိုခတ်နေတာကိုတွေ့ကြရလိမ့်မယ်အဲ့ဒီကြတော့မှအဘိဓမ္မာပြုစုကြရတဲ့ပညာရှင်တွေရဲ့ကြိုးပမ်းမှုအုံနောက်ခရောင်းကြိုက်မှုကိုအလွန်လေးစားမိလာတယ်။မင်းတို့ပြတော့ဖြစ်မသိဘူး။ငါကတော့တခါတရံပြင်းပြင်းရှိရင်အဘိဓမ္မာတွေမှာဘလို့အခြေခံကြတဲ့ဇကလုံးတွေကိုဘလို့အနက်ဒိဗ္ဗေဖွဲ့လဲဆိုတာသိကျင်တာနဲ့မကြာခဏရှာကြည့်မိတတ်တယ်။အလွန်ကိုစိတ်ဝင်စားစရာကောင်းပါလေ။အရှိအနောက်တောင်မြောက်ဆိုတာမျိုးပေါ့။အဲ့ဒါတွေကိုရှာကြည့်လိုက်တော့ဘလို့အကျိုးကျေးဇူးရတယ်လဲလို့မေးပြန်ရှိတယ်။ချေချေမြင့်မြင့်ရဲ့စဉ်းစားပုံစဉ်းစားနည်းကိုရတယ်လို့ပဲပြောလိုက်ခြင်းနဲ့မယုံရင်မင်းတို့ကိုယ်တိုင်အဲ့ဒီလိုလူတိုင်းသိနေတဲ့အခြေခံစကားလုံးလေး၃လေးလုံးလောက်ကိုစိတ်ထဲကနေအနက်ဖွင့်ကြည့်လိုက်မင်းရဲ့အနက်ဖွင့်ချက်နဲ့ပညာရှင်တွေရဲ့အဘိဓမ္မာဘယ်လိုဖွင့်တယ်ဆိုတာကိုပြန်ပြီးနှိုင်းယှဉ်ကြည့်ပေါ့အခုလေဒီဆောင်မကိုရေးတော့မယ်ကျန်တော့ပညာဆိုတာကိုအဘိဓမ္မာနေမှာဘယ်လိုအနက်ဒိဗ္ဗေဖွင့်လဲဆိုတာကိုသိကျန်လို့ရှာကြည့်လိုက်ပါသေးတယ်မြမအဘိဓမ္မာ၁ခွဲချမ်းသိမြင်နိုင်သောအသိဉာဏ်နှင့်အတက်လို့ဖွင့်ထားတာကိုတွေ့ရတယ်။ဆရာကြီးဥဟုတ်စင်ရဲ့ပါဠိအပိဓမ္မာတော့ပညာအသိအမြင်ရှိသည်ပညာအများအပြားအဖြစ်သိခြင်းလို့ဖွင့်ဆိုထားတယ်။ဆရာကြီးတကုံဥထွန်းမြင့်ရဲ့ပါဠိတဝဟာရအပိဓမ္မာရှာကြည့်လိုက်တော့အသိဉာဏ်အများအဖြစ်သိတတ်သောဉာဏ်စီးပူးယူရသောအသိဉာဏ်ယင်းအသိဉာဏ်ကိုရရရကြောင်းရှာဖွေစီးပူးအပ်သောအတက်တဲ့ဒါနဲ့အင်္ဂလိပ်အဘိဓမ္မာတွေကိုရှာကြည့်မိပြန်သေးတယ်။ဒီနေရာမှာသတိထားလိုက်မိတာကငါတို့မြန်မာစကားပညာဆိုတာကအင်္ဂလိပ်လို education ဆိုတဲ့စကားနဲ့မစီလျော်ဘူး။ wisdom ဆိုတာနဲ့ပို့ပြီးတော့စီလျော်တယ်လို့တွေးမိတယ်။ဒါကြောင့် wisdom ကိုပဲရှာကြည့်လိုက်တယ်။ Oxford အဘိဓမ္မာဘယ်လိုဖွင့်ထားလဲဆိုတော့အတွေ့အကြုံအသိရှိလျက်စင်ခြင်းပိုင်းခြားတတ်ခြင်းလှုပ်ဆောင်တတ်ခြင်းနဲ့အဲ့ဒါတွေကအဘိဓမ္မာမှာပညာရှင်များကဖွင့်ဆိုထားကြတဲ့အနက်အဓိပ္ပာယ်တွေပဲ။ကျောင်းသားကလေးနဲ့ဆွေးနွေးပြောဆိုမိတာကိုတော့နောက်ရက်မှာဆက်ပြီးတော့တင်ဆက်ပေးပါမယ်။မင်းတို့ကိုယ်တိုင်ကပညာဆိုတာဘာလဲဆိုတာကိုကိုယ်ပိုင်ဉာဏ်နဲ့တတ်နိုင်သမျှစဉ်းစားကြည့်စေချင်တယ်။နောက်တစ်ပတ်ရေးလိုက်တာကိုဖတ်ပြီးတော့ဆက်ပြီးစဉ်းစားကြတာပေါ့။ပညာနဲ့မနေ့ကပညာဆိုတဲ့ဝေါ်ဟာရနဲ့ပတ်သက်လို့ပညာရှင်ကြီးတွေအနက်ဖွင့်ကြပုံအမျိုးမျိုးကိုမြန်မာပါဠိအင်္ဂလိပ်အပြည့်အဝနေကနေထုတ်ပြခဲ့ပါတယ်။
ဒီနေ့မှာတော့ဒီမိကုန်းကိုမေးတဲ့ចောင်းသားလေးကိုရှင်းပြခဲ့တာလေးကိုအကျဉ်းချုပ်ပြီးတော့တင်ပြလိုက်ပါတယ်။ဒီစင်းသားပုံကိုပထမဆုံးပွင့်သွားစေခဲ့တာကတော့မင်းတို့တသက်မှရန်စကပြေကောက်နှုတ်ချက်ထက်ကတင်ကတုသမီးကြောက်စာတွေကဆူတောင်းကလေးပါပဲ။အဲ့ဒီဆူတောင်းမှာမင်းတို့သတိထားမိကြပါလိမ့်မယ်။ငါသည်ပညာမရှိသောမိုက်သောမဖြစ်မူ၍ပညာရှိသောအကြောင်းကိုသိသောဆိုတဲ့စကားလေးပါ။အမှန်ပြောရရင်ဒီကြောက်စာကိုဝိဇာတန်ကြောင်းသားကြီးအဖြစ်နဲ့လည်းတင်ယူခဲ့ဘူးပါတယ်။ဆရာတယောက်အဖြစ်နဲ့လည်းပို့ချပေးခဲ့ဘူးပါတယ်။ဒါ့ပေမဲ့အခုဆယ်တန်းကြောင်းသားလေးကိုသင်ပေးနေတော့မှတေးသေးချာချာသတိထားပြီးစဉ်းစားကြည့်မိတော့တာပါ။ဒီတော့တင်ကတုသမီးဆိုလိုရင်းကိုစဉ်းစားကြည့်လိုက်ရအောင်။ပညာမရှိသောမိုက်သောပညာရှိသောအကြောင်းကိုသိသောလို့တွေးနိုင်ပါတယ်။မိုက်တယ်ဆိုတော့မှောင်တာပဲပေါ့။အလင်းကိုမရတော့တာပေါ့မမြင်နိုင်တာပေါ့အကြောင်းကိုသိတော့ဆိုတာကတော့အမှတ်မထင်ပါပဲထူးခြားတဲ့သကသုံးပေပဲဆိုပြီးတော့တတိထားမိတာတော့ပဲရှိခဲ့တယ်မြတ်စွာဘုရားဟောတဲ့ရေဓမ္မာဟေတုပ္ပဘဝဘယ်အရာမှမဆိုဖြစ်လာစေတဲ့အကြောင်းရင်းရှိတယ်ဆိုတာကိုလည်းသိခဲ့မှတ်ခဲ့ဘူးလားပဲဒါပေမဲ့ပညာနဲ့ဆက်ဆက်ပြီးတော့မထွေမိခဲ့ဘူးတင်ကတုသမီးကြောက်စာကိုတတိထားလိုက်ပြီးတော့မှပညာဆိုတာအကြောင်းကိုသိခြင်းပါလားလို့တရဇက်တွေးတော်ဆင်ခြင်မိလာတယ်ဒီနေရာမှာတသနာတဘောတွေဝင်လာတော့မှမို့နည်းနည်းလေးအားထုတ်ပြီးတော့စဉ်းစားကြည့်စီခြင်း ਨੇ ဘယ်နေရာမှာမဆိုအကြောင်းအကျိုးဆက်ဆက်မှုရှိနေတယ်ဆိုတာအမှန်ပါဒါပေမဲ့အကြောင်းနဲ့အကျိုးကတန်လန်ကြီးဆက်ဆက်နေတာမျိုးတော့မဟုတ်ပါဘူးဆိုကြပါစို့တန်ဘုံကိုဒုံးနဲ့ခောက်လိုက်တယ်ဒေါင်ကနေမြည်သွားတယ်ဆက်ပြီးတော့ခောက်တယ်ဆက်မြည်တယ်မခောက်ဖဲရက်ထားလိုက်တယ်မမြည်တော့ဘူးဒါကြောင့်ဒုံးနဲ့ခောက်ချင်းသည်အကြောင်းတန်ဘုံမြည်ချင်းသည်အကျိုးလို့သိတာနိုင်တာပေါ့ဒါမျိုးမှာအကြောင်းနဲ့အကျိုးကတန်လန်းကြီးဆက်ထားတယ်လို့ဖြစ်နေပေမဲ့သူတို့ဟာတီးကြားစီဖြစ်တည်နေတဲ့ဖြစ်ရနှစ်ခုတာလျင်ဖြစ်တယ်ဆိုလိုတာကခောက်တာနဲ့မြည်တာဟာတီးကြားဖြစ်ရတွေပဲအဲ့ဒါကိုငါတို့ကခောက်ရင်မြည်တယ်မခောက်ရင်မမြည်ဘူးဒါကြောင့်ခောက်တာဒီအကြောင်းမိတာဒီအကျိုးလို့အကြောင်းအကျိုးဆက်ယူလိုက်တာ။ကောင်းပြီ။နေရာတိုင်းမှာဒီလိုလွယ်လွယ်ကူကူရှာလို့ရသလား။ရမယ်တာဆိုရင်ကင်ဆာယောဂါရဲ့အကြောင်းရင်းကိုတလောက်ကြီးအပင်ပန်းခံပြီးတော့သူ့သေတနာလုံနေစရာဘယ်မှလိုတော့မလဲ။ငှက်ဖျားယောဂါဟာဖို့ရီတောက်လို့ဆန်းရောင်းရီတောက်လို့နက်ကင်လို့စတဲ့လွင်မာတဲ့အယူအဆတွေဘယ်မှပေါ်လာပါမလဲ။နောက်ဆုံးမှာငှက်ဖျားယောဂါပူတဲဆောင်လာတဲ့ချင်းကိုက်လို့ဖြစ်ရတယ်ဆိုတာကိုသိလာကြရတယ်မဟုတ်လားမင်းတို့ကတော့ပညာသင်ယူနေတယ်ဆိုတာကိုတေချာစဉ်းစားကြည့်လိုက်လို့ရှိရင်အကြောင်းတရားတွေကိုရှာနေတာကြီးပဲမဟုတ်လားနေဟာထွက်ဆမှာဘာကြောင့်နီနီကြီးဖြစ်နေသလဲဘာကြောင့်နေလုံးကြီးကပူပြီးတော့ကြီးနေသလဲမိုးရွာတာဘာကြောင့်လဲမိုးနှစ်သားကပေးတာလားအေးစီးလက်တာဘာကြောင့်လဲမိုးချိုးပစ်တာဘာကြောင့်လဲဒီမိကုန်းတွေအားလုံးရဲ့အကြောင်းရင်းကိုရှာနေတာပဲမဟုတ်ပေဘူးလားသိပ္ပံဆိုတာဒီမိကုန်းတွေကိုဖြေဖို့စူးစမ်းနေတာမဟုတ်ဘူးလားယူပဗေဒဓာတုဗေဒဆိုတဲ့ပညာရက်တွေရဲ့သင်ခန်းစာပြဋ္ဌာန်းချက်တွေကိုသိချာကြည့်လိုက်ရင်အကြောင်းကိုသိအောင်အကြောင်းကိုရှာတတ်အောင်သင်ပေးနေတာပဲမဟုတ်လားစာမေးပွဲမိကုန်းတွေကိုကြည့်လိုက်ရင်လေအကြောင်းတရားကိုပေးထားပြီးတော့အကျိုးတရားကိုရှာခိုင်းတာမျိုးအကျိုးတရားကိုပေးထားပြီးတော့အကြောင်းတရားကိုရှာခိုင်းတာတွေပဲမဟုတ်လားသိပ္ပံပညာရက်တွေကိုတာရကတင်လိုက်ရတာဟာထင်တာမြင်တာအကြောင်းမှုလို့ပြောလိုက်ရတာပါဝိဇ္ဇာပညာရက်တွေမှာလည်းဒီလိုပါပဲပထမကဘာစစ်ကြီးဖြစ်ပေါ်လာခဲ့တော့အနီးအကြောင်းရင်းအဝေးအကြောင်းရင်းတွေကိုသုံးသပ်တင်ပြပါပြင်သစ်တော်လန်ရေးကြီးအဘဲကြောင့်ပေါ်ပေါက်လာသည်နည်းဆိုတာမျိုးတွေအကြောင်းကိုရှာတဲ့မိကုန်းတွေပဲမဟုတ်လားတကယ်ဆိုရင်ဝိဇာဘာသာရက်တသက်ပါလို့ပြောနိုင်တဲ့ရာသစာပေလို့ဘာသာရက်တွေမှာတောင်းမင်းတို့မင်းကြီးတစ်ထပ်ကဥပုံညာတိဝိဇယပြဇက်ကိုမြည်တိရည်ရွယ်ချက်ဖြင့်ရေးခဲ့သည်ဟုတင်ယူဆသည်။ကျိုးចောင်းခိုင်လုံစွာတင်ပြပါဆိုတာမျိုးတွေမိခဲ့တာပဲလေ။ဒီတော့ပညာဆိုတာအကြောင်းကိုသိခြင်းဖြစ်တယ်လို့ယူဆလိုက်ချင်ပါတယ်။ဒါဖြင့်တိရစ္ဆာန်တွေကရောအကြောင်းကိုမသိဘူးလားဆိုတဲ့မိကုံးကပေါ်လာပြန်ပါတယ်။မင်းတို့လည်းဆက်ပြီးစဉ်းစားကြည့်ကြပါဦး။ပညာ
ပညာဆိုတာကိုအကြောင်းကိုသိခြင်းဆိုတဲ့သဘောကိုမနေ့ကတင်ဆက်ခဲ့တဲ့စောင်းပါးမှာဖော်ပြပြီးဖြစ်ပါတယ်။နောက်ပြီးအကြောင်းတရားနဲ့အကျိုးတရားဟာဆက်ဆက်နေတာမှန်တော့လေထင်တာမြင်တာဖြစ်နေအောင်တန်းတန်းကြီးဖြစ်နေတာမဟုတ်ဘူး။တံပုံးကိုဒုံးနဲ့ခေါက်လိုက်တဲ့အခါမှာဒေါင်ကနဲ့အတန်ထွက်လာတယ်လို့မျိုးအရာခက်သိမ်းထင်ရှားသိတာနေတာမျိုးမဟုတ်ဘူးဆိုတာကိုလည်းပြောခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့ဘယ်ရာမဆိုအကြောင်းတရားကင်းပြီးမတည်နိုင်ဘူးဆိုတာကိုတော့ငါတို့အားလုံးလက်ခံထားကြရပြီဖြစ်ပါတယ်။ဒါကြောင့်အကြောင်းတရားကိုသိတော့ဘာအကျိုးရှိသလဲဆိုတာမေးစရာဖြစ်လာပါတယ်။တေချာစဉ်းစားရမယ့်မေးခွန်းပါပဲ။အကြောင်းတရားကိုသိတော့အကျိုးတရားဖြစ်လာအောင်ဖန်တီးနိုင်စွမ်းရှိတာပေါ့လို့ပြန်ဖြေရမှာပါ။ကဘာဦးလူတွေကမီးကိုကြောက်ကြတယ်။နောက်တော့အားကိုးလာကြတယ်။မီးကိုလိုချင်လာကြတယ်။ဒီလိုနဲ့လေပြင်းတွေဘာတွေကြောက်တဲ့ခိုင်းချင်းချင်းပြင်းပြင်းထန်ထန်ပုတ်မိပြီးတော့မီးထွက်လာတာကိုမတော်တဆတွေ့မြင်လိုက်တယ်။မီးထွက်လာခြင်းရဲ့အကြောင်းတရားကိုတွေ့သွားပြီ။ဒီတော့တဲ့ခိုင်းကြောက်ချင်းပြင်းပြင်းထန်ထန်လိုက်ပုတ်ကြည့်ကြတာပေါ့။မီးထွက်လာတာပေါ့ဆိုလိုတာကလူတွေကအကြောင်းတရားတစ်ခုကိုဖန်တီးလိုက်တယ်။ဘာကြောင့်လဲဆိုတော့အကျိုးတရားကိုခံစားခြင်းလို့ပေါ့။ဟောဒီနေရာမှာအများသူကနေ့စဉ်သုံးနေတဲ့စကားတစ်ခုပေါ်ပေါက်လာတယ်။မင်းလုပ်နေတာဘာအကျိုးရှိလို့လဲဆိုတဲ့စကားမျိုးပေါ့။တခုခုကိုလုပ်တယ်ဆိုတာအကြောင်းတရားတခုခုကိုဖန်တီးနေတာဘာကြောင့်ဖန်တီးတယ်လဲအကျိုးတရားတခုခုကိုရချင်လို့ပေါ့ဒီတော့စူဇန်နဲ့လေ့လာတယ်သူတည်တနာပြုတယ်ဆိုတာတွေကအကြောင်းတရားကိုရှာနေရပဲလို့ပြောလိုက်ခြင်းတယ်ဒီမျိုးစေ့ကိုဒီနေရာမှာစိုက်တော့ပေါက်တယ်ခုနေရာမှာစိုက်တော့မပေါက်ဘူးဘာကြောင့်လဲအဲ့ဒီဘာကြောင့်လဲဆိုတဲ့မိကုံးဟာအကြောင်းကိုရှာနေတာပဲမဟုတ်လားအဲ့ဒီမှာဌာနချက်ကိုသွားတွေ့မယ်ဒီနေရာမှာရေအဆိုဓာတ်ရှိတယ်။ဟိုနေရာမှာရေအဆိုဓာတ်မရှိဘူး။ဒါဖြင့်ရေအဆိုဓာတ်ဟာအကြောင်းပဲ။ဒီတော့ဟိုနေရာကိုရေအဆိုဓာတ်ပေးပြီးတော့စိုက်ကြည့်တယ်။ပေါက်တယ်။ဟုတ်ပြီ။အကြောင်းကိုတွေ့ပြီ။ဒါနဲ့မှမပေါက်သေးဘူးဆိုရင်ရေအဆိုဓာတ်ဟာအကြောင်းတရားမဟုတ်သေးဘူး။တခြားအကြောင်းအရာတစ်ခုရှိနိုင်သေးတယ်။ဆက်ပြီးရှာပြီးတော့အဲ့ဒီမှာအဲ့ဒါသူစဉ်းစားလောက်တာဖြစ်သွားပြီ။အဲ့ဒီလိုရှာဖွေလို့အကြောင်းတရားသူမဟုတ်အကြောင်းတရားကိုတွေးလိုက်တော့အကျိုးတရားကိုဖန်တီးလို့ရတာပေါ့လူတွေဟာကိုလိုတာကိုရအောင်လုပ်ကြတယ်လို့ကိုမလိုချင်တာကိုလည်းမရအောင်လုပ်ကြရသေးတယ်ပင်လယ်ရေငန်မဝင်မီကဇဘာပင်တွေတန်နေပါလျက်ရေငန်ဝင်လိုက်တော့မှဇဘာပင်တွေတေကုန်တယ်ဒီတော့ဒီရေငန်ဝင်ခြင်းဟာအကြောင်းတရားဇဘာပင်တေကုန်ခြင်းဟာအကျိုးတရားဒီတော့အကြောင်းတရားကိုတားဆီးပစ်လိုက်တယ်ရင်ငံမဝင်အောင်လုပ်လိုက်တယ်။အကြောင်းတရားကိုတားဆီးလိုက်တော့အကျိုးတရားဖြစ်မလာတော့ဘူး။သွေးလွန်တုပ်ကွေးမဖြစ်အောင်ချင်းအန်ရဲ့ကိုကာကွယ်တာဟာလေအကျိုးတရားကိုမလိုချင်လို့အကြောင်းတရားကိုတားဆီးလိုက်တာပါပဲ။ဒီလိုနဲ့တာမန်ကိစ္စတွေမှာမြင်တာထင်တာရှိတော့လေကင်ဆာရောဂါဖြစ်ရခြင်းရဲ့အကြောင်းရင်းအမှန်ကိုအခုထက်ထိတိုင်ပိုင်ပိုင်နိုင်နိုင်မသိကြရသေးဘူး။ပညာရှင်တွေဟာအကြောင်းတရားကိုပင်ပင်ပန်းပန်းရှာနေကြရစေပဲ။တွေ့လိုက်တာနဲ့တပြိုင်နဲ့အကြောင်းတရားကိုတားဆီးကြတော့မှာပဲလူသားတွေကိုချင်းချောင်းနေတဲ့ဒီယောဂါလည်းဝစ်စင်းသွားရမှာပဲပလိယောဂါဝမ်ယောဂါကြောက်ယောဂါဆိုတဲ့ကက်ယောဂါကြီးတွေကိုလည်းလူသားတွေကဒီလိုပဲအကြောင်းတရားကိုတက်ပြီးတော့အကျိုးတရားကိုရှောင်နိုင်ခဲ့ကြတယ်ဒါမျိုးတွေထက်အစမတန်ခက်ခဲနဲ့နဲ့ပြီးတော့တိမ်မွေးတဲ့အကြောင်းတရားရှာဖွေမှုတွေလည်းရှိနေသေးတာပဲမင်းတို့ငါတို့သိနေကြတဲ့ဖြစ်ရပ်ကိုပဲတင်ပြလိုက်ရပါဦးမယ်တိတရမင်းသားဟာတောထွက်သွားတယ်။ဘာကြောင့်လဲ။အိုခြင်း၊နာခြင်း၊တေခြင်းဆိုတာတွေကိုကြောက်လို့။ဒါတွေဘာကြောင့်ဖြစ်ရတာလဲဆိုတာကိုရှာဖွေခြင်းလို့။တနည်းအားဖြင့်ဆိုရင်ဒါတွေရဲ့အကြောင်းတရားတွေကိုရှာခြင်းလို့ပဲပေါ့။နောက်ဆုံးမှာတော့တွေ့သွားတယ်။တွေ့တော့ဘာပြောသလဲ။တန်တရာတွင်ငါဤခန္ဓာကိုဒရဇတ်ဆောက်လုပ်ခဲ့သောတဏှာယောက်ျားလက်သမားတင့်ကိုငါတွေ့ပြီ။ငါအတွက်ခန္ဓာအတ္တကိုတင်ဆောက်ခွင့်မရှိတော့ဘီလို့ဥဒန်းကျူးရင်တော်မူခဲ့တယ်။ဒီဥဒန်းစကားကိုတေချာစဉ်းစားကြည့်လိုက်မယ်ဆိုရင်တဏှာဘဝအစဉ်သည်အကျိုးတရားတဏှာသည်အကြောင်းတရားဖြစ်မနေပေဘူးလား။အဲ့ဒီတဏှာကိုတားမြစ်လိုက်နိုင်ပြီလို့ဥဒန်းကျူးလိုက်ခြင်းပဲမဟုတ်လား။အကြောင်းနဲ့အကျိုးကိုပိုင်းပိုင်းနိုင်နိုင်သိသွားလို့အကျိုးတရားကိုမလိုချင်တော့တာကြောင့်အကြောင်းကိုတားမြစ်လိုက်ခြင်းပါပဲ။ဒီတော့ပညာဆိုတာအကြောင်းကိုသိခြင်းနောက်တစ်ဆင့်အကြောင်းကိုဖန်တီးခြင်းတားမြစ်နိုင်ခြင်းလို့မဆိုသင့်ပေဘူးလားငါအဆိုသင့်မသင့်မင်းတို့လည်းစဉ်းစားကြည့်ကြပါဦးနောက်ရက်တွေအတွက်ဆက်ချင်ပါသေးတယ်
ပညာအပိုင်းလေးပညာအပိုင်းနဲ့မှာတလေးဆံတွေကကျိုးကြောင်ဆက်ဆက်နိုင်တဲ့အသိဉာဏ်ရှိသလားဆိုတာကိုစဉ်းစားကြည့်ကြစို့ဆိုပြီးတော့စကားဆက်ခဲ့တာကိုသတိရမိကြလင်အောင်မယ်ထင်ပါတယ်။သူတို့မှလည်းထိုက်တင်တဲ့လောက်တော့ရှိနေတာပဲလို့အောက်မေ့မိပါတယ်။အဲ့ဒီမှာလည်းအစင်းမြင့်အစင်းနှိမ်အဖြစ်တလေးဆံတွေမှာကွဲပြားနေလိမ့်မယ်လို့ထင်မိပါတယ်။တခုပြောချင်တာကတော့ငါဟာအဲ့လိုနည်းနည်းတဲ့ပညာရပ်တွေကိုကျွမ်းကျင်နေသူတရားမဟုတ်ဘူး။ဒါပေမဲ့ခရောင်ကရန်လို့ပဲဆိုဆိုငါစဉ်းစားမိတာလေးတွေကိုတော့ပြောလိုက်ရအောင်မယ်။ဆိုကြပါစို့ငါတို့မှာဆွဲကတ်တက်တဲ့ပွေးတို့ဝဲတို့လိုယောဂမျိုးရှိတယ်ဆိုပါတော့ယောဂပိုးတွေကြောင့်ဖြစ်ရတယ်ဆိုတာအားလုံးသိပြီးသားပဲဒါဖြစ်ရင်အဲ့ဒီယောဂပိုးတွေမှာစိတ်ရှိသလားခံစားမှုရှိသလားဝဲပြောက်ဆေးတွေနဲ့တွေ့တဲ့အခါမှာသူတို့အဖို့နာကျင်မှုစတဲ့ဝေဒနာတွေကိုရောခံစားရသလားဆိုတာကိုမင်းတို့တော့ဖြစ်တော့မသိဘူးငါကတော့ခဏခဏတွေးနေမိဘူးတယ်အဲ့ဒီလိုပဲအနုပြုကြည်မှန်မြောင်းနဲ့မှကြည့်လို့မြင်နိုင်တဲ့ပိုးမွားလေးတွေကလှုပ်ရှားရှင်တန်နေတာပဲသူတို့ဟာတက်ဆိုင်ရာပိုးသက်စီးနဲ့တွေ့လိုက်ရင်တော့တည်သွားတာပဲမတည်ခင်မှာဘလောက်ခံစားလိုက်ရမလဲဆိုတာမျိုးနားမလည်ပဲနဲ့မကြာခဏတွေးနေမိဘူးတဲ့သူတို့အသက်ရှင်နေခြင်းကတစ်ပင်လွယ်ပင်တွေလိုပေါင်မုံတွေမှာတက်လာတဲ့မိုးတို့ဘာတို့လိုအသက်ရှင်နေခြင်းထင်မှရဲ့လို့လည်းအောက်မေ့မိတယ်ဒါလည်းငါထင်မြင်မှန်ဆချက်ကိုပြောလိုက်ရတာကိုတကယ်ဟုတ်တယ်မဟုတ်ဘူးဆိုတာကန်တီကမ္မဘယ်မှာပြောနိုင်ပါမလဲတထဝါနဲ့တစ်ပင်ချာမှာခြားနာတဲ့စီးကလည်းအလွန်ပဲသေးငယ်ချင်းမြောင်းနေထင်ပါရဲ့ဒါပေမဲ့အဲ့ဒီလိုအစင်းနေတဲ့တထဝါလေးတွေမှာတော့ဖြင့်ခံစားမှုမဟုတ်ချရှိလိမ့်မယ်လို့တော့ထင်မိတယ်သို့တော့ကြိုးကြောင်ဆက်ဆက်စဉ်းစားနိုင်ခြင်းတော့ဖြင့်မင်မရရမရှိနိုင်ဘူးလို့အောက်မေ့မိပြန်တယ်ဒါတွေကိုပြောနေတာကငါတို့ကတလိဆန်လို့ခေါ်နေကြတဲ့တရားဝါတွေအကြောင်းကိုပြောချင်လို့စကားပလင်ခံနေရတာပါအလွယ်ဆုံးအနည်းဆက်ဆုံးကိုပြောရမယ်ဆိုရင်ခွေးတွေကိုကြည့်ကြည့်ချင်းတယ်ခွေးတွေဟာအသိဉာဏ်အတော်မြင့်တယ်လို့ပြောနိုင်တယ်ဒါကြောင့်သူတို့ကိုလေ့ကျင့်သင်ကြားပေးလို့ရနိုင်တယ်သူတို့ဟာကြောင်ကျိုးကိုတော်တော်ကြီးဆက်ဆက်နားလည်နိုင်တယ်စစ်ခွေးလေ့ကျင့်သင်ကြားထားတဲ့ခွေးတွေဆိုလို့ရှိရင်ပို့ပြီးတော့တောင်းမှတည်နာလည်နိုင်ကြသေးတယ်ဒီလိုပဲဆင်တွေဟာလည်းနားလည်နိုင်ကြတာပဲဆင်ဆူလိုက်မှဆင်ဦးစီးတယောက်ပြောဦးတာလေးကိုသတိရလာမိပြန်လို့ပြောလိုက်အောင်မယ်သူ့ဆင်ကညဘက်လွတ်လိုက်တဲ့အခါမှာမလန်းမကန်းမှရှိနေတဲ့ကြံကင်းကိုတွားပြီးကြံချိုးစားလို့ကြံကင်းရှင်ကတိုင်တာပေါ့ဒါနဲ့မဖြစ်ချေဘူးဆိုပြီးတော့အဲ့ဒီဆင်ကိုခေါင်းလောင်းလေးတစ်လုံးလဲပြင်းမှဆွဲထားပေးလိုက်တယ်ကြံကင်းဘက်ကိုသူရောက်သွားတိုင်းကြံကင်းရှင်ကတိနိုင်အောင်လို့ပေါ့တိလဲတိတာပဲတိတော့မောင်းလွတ်လိုက်တာပေါ့ဒါပေမဲ့သုံးလေးရက်ရှိတော့ခေါင်းလောင်းတန်နဲ့မကြဘဲနဲ့ကြံချိုးစားတာကိုတွေ့လာရပြန်တယ်ဆင်ဦးစီးကလည်းနားမလည်နိုင်အောင်ဖြစ်ရတယ်ခေါင်းလောင်းလေးရှိနေရဲ့မြည်လဲမြည်နေရဲ့ဘဲကိုနောက်တော့မှဆင်ဦးစီးကမတင်ကားလို့ခေါင်းလောင်းကိုတေချာစစ်စစ်ကြည့်လိုက်တော့မှရွှွန်စရွှွန်နာတွေကိုတွေ့လိုက်ရတော့တယ်အဲ့ဒီတော့မှဒီကောင်ကြီးဟာညဘက်ရောက်ရင်ခေါင်းလောင်းကိုရွှွန်ဆို့ပြီးတော့ကြံချိုးစားပြီးရင်ရွှွန်တွေကိုနှမောင်းနဲ့ရေးမှုတ်ပြီးဆေးပစ်လိုက်လုပ်နေတာကိုသိလာရတယ်။လေဘင်းမှာဆွဲထားတာဆိုတော့ရေးမှုတ်ပြီးဆေးတာစင်နဲ့မစင်ဘူးမမြင်နိုင်လို့ရွှွန်အစားအနာကကြံနေတာ။ဒါကိုကြည့်လိုက်မယ်ဆိုရင်အစင်းမြင့်တလေးဆန်တွေဟာလေအကြောင်းအကျိုးကိုဆက်ဆက်တွေးတော့ပြီးတော့အသုံးချနိုင်ကြောင်းကိုသိတာလာတယ်။အဲ့ဒါမျိုးလေးတွေကိုကိုယ်တိုင်လည်းမကြာခဏကြုံတွေ့ရဘူးလေ။စာရီထဲမှာလည်းဖတ်ရဘူးလေ။မကြသေးမီကကြုံလိုက်ရတဲ့ကြောင်တခိုးတစ်ခေါင်အကြောင်းကိုလည်းပြောပြလိုက်ရအောင်မယ်။ငါးကြော်ပကံကိုသပွဲပေါ်မှာတင်ပြီးတော့အုပ်ဆောင်နဲ့အုပ်ထားတယ်။ကြောင်မလန့်နိုင်အောင်ပေါ့။အဲ့ဒါကိုဘာလုပ်တလဲဆိုတော့အုပ်ဆောင်ကိုဒီအတိုင်းတွန်းသွားတယ်။အောက်ကငါးကြော်ပကံလည်းအုပ်ဆောင်နဲ့အတူတူရွေ့ပြီးပါသွားတာပေါ့။သပွဲအစွန်းကိုရောက်တော့ငါးကြော်ပကံကအောက်ကိုကျသွားတာပေါ့။ဒီတော့မှငါးကြော်ကိုခြီသွားတယ်ပကံကြတဲ့ကြလို့ပြေးကြည့်လိုက်တော့ငါးကြော်တကောင်ပါသွားပါလေရော။ရီတာထိုင်ချက်ထဲမှာတခါကဖမ်းမိလိုက်ရတာလေးတွေကိုသတိရနေမိပြန်ပါလေ။ဆောင်းရသည်ရောက်လို့ရေတွေရခဲစာပြူလာပြီ။ဒါပေမဲ့အပေါ်လွာလေးပဲခဲနေတာပါ။အောက်မှာတော့ရေရမခဲသေးဘူး။အဲ့ဒီမှာရော်ဘင်ရဲ့ကလေးလေးတကောင်ကရေခဲပြင်တနေရာမှာဝှက်ချလိုက်တယ်။ခဏပဲတိတ်မကြလိုက်ဘူး။ထပြီးပြန်သွားတယ်။နောက်တကောင်ကအဲ့ဒီနေရာမှာပဲထပ်ပြီးတော့ဝှက်လိုက်တယ်။ခဏပဲနောက်တစ်ခေါက်ကရောက်လာပြီးရှင်းနီးတူလုပ်တယ်။နောက်ဆုံးကျတော့ရေခဲလွာလေးကိုနှုတ်သီးနဲ့ဖောက်ခွဲလိုက်ပြီးတော့ရေတောက်ကြတော့တာကိုရေခွဲပြင်လွာလေးတွေကို
ရင်ငွေအပူပေးပြီးပါလာသွားအောင်လှုပ်လိုက်ကြတာပေါ့ပါသွားတော့မှနှုတ်သီးနဲ့ဖောက်ခွဲပြီးရေတောက်ကြတာပေါ့ဒါဆိုရင်ဒီငက်ကလေးတွေဟာအကြောင်းနဲ့အကျိုးကိုဆက်ဆက်သိနိုင်ကြောင်းထင်ရှားနေပြန်ပါတယ်ပြောချင်တာကအတန်အသင့်အစင်းမြင့်တဲ့တိရိစ္ဆာန်တွေမှာဗီဇအသိစိတ်သာမကအကြောင်းအကျိုးဆက်ဆက်သိတဲ့စိတ်ပါရှိနေကြောင်းကိုသိတာပါတယ်တို့ဖြစ်ပါလေရဲ့တိရိစ္ဆာန်တွေဟာဘာကြောင့်လူလိုတိုးတက်ပြောင်းလဲမှုဖြစ်မလာရတာလဲပညာသင်ကြားမှုမရှိလို့ပါပဲလို့ဆိုရှင်မိပါတယ်ဒါဆိုရင်ပညာသင်တယ်ဆိုတာဘာလဲဆက်ပြီးတော့စဉ်းစားကြည့်ရပါတော့မယ်ကဲပညာသင်တယ်ဆိုတာဘာလဲစဉ်းစားကြည့်လိုက်ကြစမ်းပါဦးအနက်ဖွင့်ကြည့်လိုက်ကြစမ်းပါဦးငါပြောခဲ့တာတွေကိုလည်းသင်ဤမသင်ဤစဉ်းကျင်ကြည့်ကြပါပညာအပိုင်းငါပညာအကြောင်းကိုရေးခဲ့တာစောင်းမလေးခုရှိသွားပြီပြီးခဲ့တဲ့စောင်းမမှာတိရိစ္ဆာန်တွေဟာလဲကြိုးကြောင်ဆက်ဆက်နားလည်နိုင်စွာထိုက်တင်သလောက်ရှိကြောင်းကိုပြောခဲ့တယ်ဒါပေမဲ့ဘာကြောင့်လူတွေလိုတိုးတက်ပြောင်းလဲမှုဖြစ်မလာသလဲဆိုတာကိုစဉ်းစားကြည့်ကြဖို့လဲပြောခဲ့တယ်အဲ့ဒါကိုစဉ်းစားလိုက်မယ်ဆိုရင်ပညာသင်တယ်ဆိုတာဘာလဲဆိုတာကစပြီးစဉ်းစားကြည့်သင့်တယ်လို့လဲအရင်တစ်ပတ်ကစောင်းမမှာဖော်ပြခဲ့တယ်ဆိုတော့ပညာသင်တယ်ဆိုတာဘာလဲဒီဆောင်မားတွေရဲ့ဏ္ဍန်ပိုင်းမှာပြောခဲ့သလိုပါပဲမတည်ဘူးလားဆိုတော့လည်းတည်နေတယ်တည်ရင်ပြောစမ်းမအောင်ဆိုတော့လည်းမပြောတတ်ပြန်ဘူးမဟုတ်လားငါစဉ်းစားမိတဲ့လောက်ကိုပြောလိုက်ရရင်တော့ပညာသင်တယ်ဆိုတာအတွေ့အကြုံလက်ဆင့်ကံကျင်ဖြစ်တယ်လို့အောင်းမိမိတယ်ဒီကနေ့မင်းတို့တွေစာသင်ခန်းထဲမှာသင်သည်သမျှပညာတွေကိုတရားစစ်ဆေးကြည့်လိုက်စမ်းပါဆိုကြပါစို့ဓာတုဗေဒမှာအောက်ဆီဂျင်အကြောင်းကိုသင်ပေးတယ်ဆိုပါတော့အဲ့ဒီဓာတုဗေဒနီးပြဆရာကသူကိုယ်တိုင်အောက်ဆီဂျင်ကိုတွေးခဲ့တာလားမဟုတ်ဘူးသူ့ဆရာကသင်ပေးလိုက်လို့သူကတက်လာတာဒါဖြစ်ရင်သူ့ဆရာကရောသူကလည်းသူ့ဆရာကသင်ပေးလို့ပဲတက်လာတာတကယ်တမ်းကျတော့မစ္စတာလပိုင်းစီယာဆိုတဲ့ဓာတုဗေဒပညာရှင်ကတွေးခဲ့တာမဟုတ်လားသူတွေးခဲ့တာကိုတစ်ဆင့်ပြီးတစ်ဆင့်လက်ဆင့်ကမ်းပြီးယူခဲ့ကြတာမဟုတ်လားဒီလိုဆိုယူပဗေဒမှာလည်းအာခီမီဒီတွေ့ခဲ့တဲ့ဥပဒေသားတွေနယူတန်တွေ့ခဲ့တဲ့ဥပဒေသားတွေကိုလက်ဆင့်ကမ်းပြီးသင်ယူခဲ့ကြရတယ်မဟုတ်လားဒီလိုသိပ္ပံမှာလက်တွေ့လှုပ်ဆောင်မှုလက်ဆင့်ကမ်းနိုင်တယ်လို့သမိုင်းတို့တသနိကတို့လိုယတစာပေတို့လိုအတွေ့အကြံကိစ္စရပ်တွေမှာလည်းတယောက်တွေ့တော်ကြံစားမိတဲ့အယူအဆကိုလက်ဆင့်ကမ်းနိုင်ပြန်တာပါပဲအလွယ်ဆုံးကိုပြောလိုက်ရရင်နိဗ္ဗာန်ရောက်ကြောင်းတစ္ဆာ၄ပါးကိုရှေးဦးဆုံးတွေ့မြင်ခဲ့တဲ့သူဟာမြတ်စွာဘုရားပါပဲ။ဒါပေမဲ့လက်ဆင့်ကမ်းနိုင်ခဲ့ကြလို့နိဗ္ဗာန်ပေါက်အောင်ကျင့်စဉ်ကျင့်နည်းတွေကိုဒီနေ့ဒီချိန်အထိဗုဒ္ဓဘာသာဝင်တွေကျင့်သုံးနေနိုင်ကြတာပေါ့။တန်ဃာတော်တွေရဲ့ကျေးဇူးဆိုတာလည်းအဲ့ဒါပါပဲ။ဒီပညာကြီးကိုလက်ဆင့်ကမ်းတော်မူခဲ့ကြတာကိုကောင်းပြီ။ဘာကြောင့်ဒီလိုလက်ဆင့်ကမ်းနိုင်တယ်လဲ။ဘာသာစကားကြောင့်ပဲဆိုတာထင်ရှားမလာပြီဘူးလားဘာသာစကားမှာတော့အပြောသာမဟုတ်တော့ဘူးအရေးအသားပါပါလာခဲ့ကြပြီဒီနေရာမှာတလေးဆန်တဲ့လူဟာအခြားနာကြီးခြားနာသွားတော့တာပဲလူသမိုင်းကိုလေ့လာကြတဲ့ပညာရှင်တွေကလူတွေမီးကိုတွေးရှိခဲ့လိုက်တာဟာအလွန်ကိုကြီးမားတဲ့တွေးရှိချက်ကြီးဖြစ်တယ်ဘိန်းကိုတွေးရှိလိုက်တာဟာဖြင့်အလွန်ကြီးမားတဲ့တွေးရှိချက်ကြီးဖြစ်တယ်စသဖြင့်ပြောကြဆိုကြပါတယ်ငါအသဘောရပြောရမယ်ဆိုရင်တော့ဘာသာစကားကိုတွေးရှိလိုက်တာကအကြီးအမားဆုံးသောတွေးရှိချက်ကြီးဖြစ်တယ်လို့ထင်မိတယ်။တိရစ္ဆာန်နဲ့လူကိုအဓိကခြားနာသွားစေတာကဘာသာစကားတွေးရှိချက်ကြီးပဲလို့ထင်မိတယ်။တိရစ္ဆာန်မှာလူလိုစကားတန်ဖြစ်အင်ကစုံနေအောင်မပါဘူး။ဒါကြောင့်စကားမပြောနိုင်ဘူး။စကားမပြောနိုင်လို့တော့အတွေ့အကြုံကိုလက်ဆင့်မကမ်းနိုင်ဘူး။ဒီတော့တိရစ္ဆာန်တကောင်ဟာသူ့ဘဝအတွေ့အကြုံကလေးလောက်သာသိခွင့်ရတော့တယ်။တခြားတိရိစ္ဆာန်တွေရဲ့အတွေ့အကြုံကိုသိခွင့်မရနိုင်တော့ဘူး။သူ့ဘိုးဘေးဘီပင်တွေရဲ့အတွေ့အကြုံကိုလည်းသိခွင့်မရတော့ဘူး။အခုပြောနေတဲ့အတွေ့အကြုံဆိုတာကိုပေါ့ပေါ့မထင်လေနဲ့။ဖြစ်ခဲ့ဘူးတာလေးတစ်ခုကိုပြောပြလိုက်ပါအောင်မယ်။တောင်တွင်းနဲ့အောင်လံမြို့ချားမှာဖြစ်ခဲ့တာလေးပါ။စစ်ပီးစာမှာပေါ့။အဲ့တုန်းကမော်တော်ကားကြီးတွေဟာအမိုးမပါပဲကုံရောလူပါတင်ကြရတယ်။ဝေးလံခေါင်ဖျားတဲ့ကြီးရွာကလူတတိုက်ကလည်းတောင်တွင်းကြီးကိုလိုက်ဖို့ကားပေါ်မှာပါလာကြတယ်။ကားကမိုင်340နှုန်းလောက်နဲ့မောင်းနေတယ်။အသက်8နှစ်9နှစ်အရွယ်ကလေးငယ်လေးတစ်ယောက်ကသူ့အုပ်ထုပ်ကလေးလွင့်ကျသွားလိုက်တော့အုပ်ထုပ်ကောက်ယူဖို့
ကားပေါ်ကနေခုံဆင်းလိုက်တာနေရာမှာတင်ပွဲချင်းပြီးဆုံးမှလျော့လူကြီးတွေကဟဲ့ဟဲ့တားချိန်မရလိုက်ဘူးသူ့စိတ်ထဲမှာနွားလေးပေါ်ကခုံချလိုက်တာလောက်သာထင်နေမှာ ਉਹ မြို့ပေါ်ကကလေးတယောက်ဆိုလို့ရှိရင်ဘယ်နည်းနဲ့မှဒီလိုလုပ်မယ်မထင်ဘူးသူကအတွေ့အကြုံရှိနေရဲ့လေခန့်ငယ်ငယ်ကလေးကဟဲ့နေအိုကားရမစင်ဆိုတာမျိုးကြားခဲ့ဘူးတယ်ကြုံလဲကြုံလဲရဘူးတယ်ကဲစဉ်းစားကြည့်ပေါ့အတွေ့အကြုံဆိုတာဘလောက်ထိအရေးပါသလဲအတွေ့အကြုံဟာဒီလောက်ထိအောင်အရေးပါလေတော့အတွေ့အကြုံကိုလက်ဆင့်ကမ်းနိုင်ခြင်းဟာလေဘလောက်အရေးပါလဲဆိုတာမှန်းဆလို့ရနိုင်ပါပြီဘာသာစကားသာပေါ်မလာခဲ့ရင်လူတွေဟာလေတလိမ့်ဆန်သာသာဘဝလေးမှာပဲရှိနေမှာမဟုတ်ချလို့ထင်မိပါတယ်နောက်တော့စကားပြောနိုင်ရုံသာမကအခရာတွေတင်ကြတာတွေထင်ပြီးတော့အရေးအသားပေါ်ပေါက်လာခဲ့ပြန်တယ်ဒီတော့ရှေးကဘိုးဘေးပြည်ပြင်တွေရဲ့အတွေ့အကြုံတွေကိုပါအမွေခံနိုင်လာကြပြန်တယ်နောက်ပြီးတော့ကနန်းလို့ခေါ်ရမယ်အရေးအတွက်တင်ကြတာတွေပါပေါ်ပေါက်လာတယ်အဲ့ဒီမှာတုံညကိုတွေးလိုက်တာဟာတွတ်တွတ်ခေါင်ကိုပြောင်းသွားတာပဲတင်းနဲ့တုံးလေးလို့ရောမကနန်းတွေလောင်းနေတာဆိုရင်အပေါင်းအုပ်အမြောက်အစားတွေကိုဘယ်လိုတွက်ကြမလဲစဉ်းစားတာကြည့်ကြပြီးတော့ဒီနေ့ဒုလောကကြီးတိုးတက်လာတာရဲ့အခြေခံအကျဆုံးဟာဘာသာစကားပဲလို့တွေးနေမိပါတယ်ဒီတော့လူတွေပညာသင်ရာမှာတွင်ကျလာတာဟာဘာသာစကားကြောင့်သာလျင်ဖြစ်တယ်ဘာသာစကားသာပေါ်ပေါက်မလာခဲ့ရင်ကြောင်မာကြီးဟာကြောင်သားလေးတွေကိုကြက်ခုတ်တင်ပေးတာလောက်ထပ်ပိုမလာနိုင်ဘူးလို့ထင်နေမိတယ်။မင်းတို့လည်းစဉ်းစားကြည့်ကြပါဦး။ပြောချင်တာလေးတွေရောကြံနေသေးတယ်ပညာအပိုင်း6အရင်တစ်ပတ်ကပညာသင်ယူခြင်းဆိုတာဟာအတွေ့အကြုံတွေအတွေ့အကြံတွေကိုလက်ဆင့်ကမ်းခြင်းလို့ပြောခဲ့ပါတယ်။အဲဒီလိုလက်ဆင့်ကမ်းနိုင်ခြင်းဟာလေဘာသာစကားကြောင့်သာဖြစ်တဲ့တလိမ့်ဆန်တဲ့လူသားတို့ရဲ့အဆင့်အတန်အဆမတန်ကွာခြားသွားလိုက်တာဟာဘာသာစကားကြောင့်သာလင်းဖြစ်တယ်လို့တင်ပြခဲ့ပါတယ်။လူတွေရဲ့အတွေ့အကြုံလက်ဆင့်ကမ်းခြင်းကိုစဉ်းစားကြည့်ကြရအောင်။လူတွေဟာလေအစပထမမှာတော့တလိမ့်ဆန်များလို့ပဲမိဘကတာသမီကိုပညာသင်ပေးခဲ့တာဖြစ်မှာပါဒါပေမဲ့အတွေ့အကြုံအရာမှာလူတွေကလက်ဆင့်ကမ်းတာများသည့်ထက်များလာတော့ပညာတွေကလည်းမြင့်သည့်ထက်မြင့်လာတော့တာပေါ့ပညာတွေကမြင့်လာတော့လူတွေရဲ့နေထိုင်စားသောက်ပုံကလည်းဆန်းသည့်ထက်ဆန်းပြောင်းသည့်ထက်ပြောင်းလာတော့တာပေါ့ပညာဆိုတာကအတွေ့အကြုံသာလျင်မကစဉ်းစားတွေးတောကြံစားမှုတွေမှလည်းပါသေးတယ်မဟုတ်လားအတွေ့အကြုံအတွေ့အကြံကိုအခြေခံပြီးတော့ဖန်တီးလှုပ်ဆောင်မှုဖြစ်တဲ့ဤပညာအသစ်တွေကလည်းစင်ကဲစင်ကဲပေါ်လာနေပြန်ရောအဲ့ဒီလိုအစဉ်အဆက်တိုးလို့တိုးလို့ဒါလာနေတဲ့ပညာရက်တွေကိုအသိဉာဏ်ကြီးသူလူကြီးတစ်ယောက်ကမျိုးဆက်တစ်တွေကိုတင်ပြပေးရမှာပါနောက်တော့ကျန်တဲ့သူတွေကကဲငါတို့သားသမီးတွေကိုမင်းကငါတို့ကိုသာတင်ပေးစမ်းပါစိုက်တာပြိုးတာတွေကိုငါတို့လုပ်ပါမယ်မင်းစိုက်ခင်းကိုငါတို့လုပ်ပေးပါမယ်အမဲလိုက်တာတွေဘာတွေလုပ်မနေပါနဲ့အမဲသားကိုငါတို့ပေးပါမယ်ဆိုတာမျိုးတွေဖြစ်လာတာနေမှာပေါ့နောက်ပြီးသူတင်ပေးနေရတဲ့ကလေးတွေကလည်းသူတို့ကိုအဆအဆအယားအယားတင်ပေးနေတဲ့လူကြီးကိုချစ်ကြခင်ကြမှာပေါ့အဲ့ဒီလိုဤအဖြစ်ဆရာဆိုတဲ့လူတန်းသားတည်းပေါ်ပေါက်လာတယ်လို့တော့ထင်မိပါတယ်ဆရာဆိုတဲ့လူတန်းသားလို့တုံးလိုက်တာဟာခက်လွယ်လွယ်တုံးလိုက်တာပါစစ်စစ်မှာတော့ဆရာလုပ်ငန်းပေါ်ပေါက်လာတယ်လို့တုံးတင်တာပေါ့နောက်ပိုင်းမှာတော့ဒိတာပါမောက္ခဆရာကြီးဆိုတာမျိုးတွေထီအောင်ပေါ်လာတာနေမှာပေါ့ပညာမှာလည်းအသိပညာနဲ့အတက်ပညာဆိုပြီးတော့နှစ်မျိုးရှိတယ်အထာရတ78ရဲ့ဆိုတဲ့စကလုံးမျိုးတွေမင်းတို့လည်းကြားပူးကြမှာပေါ့ဒုက္ခဒုက္ခဆိုရင်နည်းနည်းနုံနုံပညာတွေမှမဟုတ်တာပဲနက္ခတ်အတက်ဘေဒင်အတက်စေးအတက်လေးများအတက်တက္ကကျန်အတက်ဆိုတာမျိုးတွေပေါ့ဒီနေရာမှာပညာလို့မခေါ်ကြတော့ပဲအတက်လို့ခေါ်ခဲ့ကြတာကိုလည်းသတိပြုမိဖို့ကောင်းပါလေ။စဉ်းစားမိတာကတော့အကြောင်းအကျိုးရှာတာမျိုးကိုသာပညာလို့ခေါ်ကျင်ကြပြီးတော့ကျွမ်းကျင်မှုအတွက်လေ့ကျင့်ရတာမျိုးကိုပညာလို့မခေါ်ဘဲနဲ့အတက်လို့ခေါ်ခဲ့ကြလိမ့်သလားလို့ထင်မိပါတယ်။နောက်ပိုင်းမှာတော့ပညာရက်တွေဟာအခက်အလက်အမွာမွာတွေကွဲထွက်လိုက်ကြတာငါတို့ခင်မှာတော့ဖြင့်နားမနေနိုင်တော့အောင်ကိုဖြစ်လာနေပါပြီ။ဆေးပညာရက်တစ်မျိုးတည်းမှာတောင်မှငါတို့မြန်မာတိုင်းရင်းဆေးပညာမှာလဲဓာတ်ဘိန်တော်ဆိုတာတွေအနည်းပညာဆိုတာတွေလည်းစသည်ဖြင့်မနှဲပါဘူးငါတို့လူဘိန်းတွေလည်းနားမလည်နိုင်ဘူးမဟုတ်လားအမြဲတုသေသနာပြုပြီးတော့တိုးတက်နေတဲ့အနောက်တိုင်းဆေးပညာမှာဆိုရင်တော့ပြောမနေနဲ့တော့ဆရာဝန်တော့ဆရာဝန်ပဲ
ဘယ်ပညာကိုအထူးပြုတယ်လဲဆိုတာမျိုးတွေဖြစ်လာတာတော့မင်းတို့အသိပဲဆရာဝန်ဖြစ်သွားပြီးနောက်ပိုင်းမှာတော့အခြေခံစီးပညာတွေကိုအတော်ကြီးကျွမ်းကျင်ခဲ့ကြသည်ပေါ့ဒါပေမဲ့နောက်ထပ်လေ့လာလိုက်ပြီးဆိုတော့နယ်စိတ်တီတီလေးတစ်နယ်ကိုယူအဲ့ဒီနယ်မှာအကျယ်ပြန့်ဆုံးလေ့လာအသေးစိတ်သိအောင်လုပ်ဒီလိုဖြစ်ကုန်ကြတာအရာရာတိုင်းမှာနည်းနည်းစီသိပြီးတော့တစ်နယ်နယ်မှာအရာရာသိရမယ်ဆိုတဲ့သဘောမျိုးပေါ့ဒီနေ့ခေတ်ပညာသင်ကြားမှုဆိုတာကတော့နားလည်ဖို့ခက်လောက်အောင်လို့နည်းနည်းခက်ခဲလာပြီးဆိုတာမင်းတို့လည်းသဘောပေါက်နေကြပါပြီဒီနေရာမှာတို့တွေစဉ်းစားကြည့်ဖို့ကောင်းတာလေးတစ်ခုတော့ပြောလိုက်ချင်ပါသေးတယ်ငါတို့မြန်မာလူမျိုးတွေဟာမိဘကိုယူတည်ကြတယ်ချစ်မြတ်နိုးကြတယ်ကိုပြုံးမြင့်မဆွမ်းရှိခြင်းကလေးငယ်ဘဝကကြွေးမွေးပြုစုခဲ့တဲ့မိဘကိုအိုမင်းမဆွမ်းဖြစ်လာတဲ့အခါမှာကျင်နာစွာစောင့်ရှောက်ကြရမယ်ဆိုတဲ့ကိုကျင့်တရားကြီးရရှိနေပြန်တယ်မဆောင်ရှောက်နိုင်တဲ့သားသမီးဟာလူလောကအလယ်မှာမျက်နှာငယ်ကြတာတော့အမှန်ပဲမိဘကိုစော်ကားမော်ကားလှုပ်တဲ့သူဆိုရင်လေပတ်ဝန်းကျင်ကအထင်သေးရှုတ်ချကြတာအမှန်ပဲဒါတွေကိုပြောနေတာကဆရာတွေကမိဘကိုစားတာဝန်ယူပြီးတော့မျိုးဆက်သစ်တွေကိုပညာသင်ကြားပေးခဲ့ကြတယ်နော်မိဘမတတ်နိုင်တာတွေကိုမိဘကိုစားသင်ပေးခဲ့ကြတယ်ဒါကြောင့်မိဘကိုစားတာဝန်ယူပေးခဲ့တဲ့ဆရာသမားတွေကိုဒုတိယမိဘဖြစ်သဘောထားပြီးဆရာကိုမိဘနဲ့တခိုင်းနဲ့ထားပြီးရိုသေမှုကြီးပေါ်ပေါက်လာတယ်လို့ထင်မိတာပဲဒီနေရာမှာလည်းအနန္တ၅ပါးဆိုတာကိုစဉ်းစားကြည့်လိုက်ကြရအောင်ဖရာတရားတန်ကမိဘဆရာကိုအနန္တ၅ပါးခေါ်တာမဟုတ်လားဖရာကိုဘာကြောင့်ထိတ်ဆုံးကထားပြီးရိုသေရတယ်လဲတရားတော်ကိုတုံသင်ပေးခဲ့လို့ပါပဲတန်နေရာမှာလွတ်ရလွတ်ကြောင်းဖြစ်တဲ့တရားတော်ကြီးပေါ့တနည်းအားဖြင့်ဆိုရင်နေတတ်အောင်သိတတ်အောင်တန်ညာစင်းရဲကလွတ်အောင်ပညာသင်ပေးခဲ့လို့ပေါ့ဒါကြောင့်ဖရာကိုလူသုံးပါးတို့ရဲ့ဇရာလို့ခေါ်သမှတ်ပြုကြတာပါတရားကိုရောဘာကြောင့်ယူတည်ရတာလဲတရားကပညာလေပညာကိုယူတည်မြတ်လို့တဲ့သဘောပေါ့တန်ခါဆိုတာကတော့ဖရာရှင်မရှိတော့တဲ့နောက်မှာဖရာကိုသာမိဘကိုသာတရားတော်ဆိုတဲ့ပညာတွေကိုသင်ပေးနေသူတွေမဟုတ်လားမိဘကရောမွေကျေစုကျွေးကျေစုတာမကလက်ဦးဆရာပဲမဟုတ်လားဆရာဆိုတာကလည်းမိဘကိုသာတင် जा ပေးသူတွေပဲဒီလိုစဉ်းစားကြည့်လိုက်တော့မှငါတို့မြန်မာလူမျိုးတွေဟာပညာကိုတန်မိုးထားကိုးကွယ်တတ်ကြတဲ့လူမျိုးတွေပါလားယဉ်ကျေးမှုရှုထောင့်ကတွက်လိုက်မယ်ဆိုရင်လည်းအခြေခံခံယူချက်အလွန်မြင့်တဲ့လူမျိုးတွေပါလားလို့တွေးနေမိပါတယ်နောက်တစ်ရက်အတွက်ဆက်လိုက်ချင်ပါသေးတယ်ပညာအပိုင်းခွန်တရဝါတွေမှာတူးတဲ့တကောင်နဲ့နေတတ်တဲ့တရဝါတွေလည်းရှိတယ်။အုပ်စုဖွဲ့ပြီးတော့နေတတ်တဲ့တရဝါတွေလည်းရှိတယ်။တစ်တို့ကြားတို့လို့တိရိစ္ဆာန်တွေဟာတကောင်နဲ့နေတဲ့တရဝါတွေပဲပေါ့။ချင်းလေးဆိုရင်ပဲမိသားစုလိုက်အုပ်စုဖွဲ့ပြီးနေတတ်ကြတယ်။လူဆိုတာကတော့မင်းတို့အားလုံးသိကြတဲ့အတိုင်းအုပ်စုကိုအကြီးကြီးဖြစ်လာအောင်ကိုပဲဖွဲ့နေတတ်ကြတာကိုဒီလိုနေလာကြတော့ဘာဖြစ်လာတယ်လဲဆိုရင်အဖွဲ့ဝင်လူသားတိုင်းဟာကိုယ်အတွက်လည်းအခွင့်အရေးရအောင်တခြားသူတွေကိုလည်းမထိခိုက်အောင်နေဖို့လိုအပ်လာတယ်။တနည်းအားဖြင့်စီကံပေါ့။အဖွဲ့ဝင်တိုင်းလိုက်နာရမယ့်စီကံပေါ့။အဖွဲ့ဝင်တိုင်းလိုက်နာရသလိုထမ်းဆောင်ရမယ့်တာဝန်တွေလည်းပေါ်လာပြန်တော့တာပေါ့။ရှေးဦးလူသားတွေကိုပဲလွယ်လွယ်ဥပမာပေးလိုက်ပြရစေ။အုပ်စုဝင်တိုင်းဟာအမဲလိုက်ရမှာပါဝင်ကြရမယ်။သူများတွေလောက်ကန်ကြိုးပမ်းလာလို့ရလာတဲ့အမဲသားငါးကိုထိုင်စားခြင်းလို့မရဘူး။ဒါဟာတာဝန်သဘောပါပဲ။နောက်ပြီးကြောက်သားလက်နက်တွေကိုလည်းကိုယ်တိုင်ပဲလောက်ကင်ဖန်ပြီးရလိမ့်မယ်။သူများလောက်ထားပြီးသားလက်နက်ကိုယူမကန်ရဘူး။အဲ့ဒါကစီကံဖြစ်သွားပြီ။အဲ့ဒီစီကံကိုမလိုက်နိုင်အဖွဲစီကတီးခံတော့မယ်မဟုတ်ပေဘူး။ဒီနေရာမှာတာဝန်နဲ့စီကံကိုတိချာပိုင်းခြားပြီးတော့စဉ်းစားကြရတော့မယ်။အဖွဲစီနဲ့နေလာတဲ့အခါမှာကိုယ်လည်းအဖွဲဝင်တယောက်ဖြစ်တဲ့အားလျော်စွာအမဲလိုက်တာ၊ငါဖမ်းတာစတဲ့တာဝန်ကိုလည်းထမ်းဆောင်ရလိမ့်မယ်။အဲ့ဒီလိုအမဲလိုက်တက်အောင်ငါဖန်တက်အောင်အတတ်ပညာတွေကိုလည်းသင်ယူစီးပူးရလိမ့်မယ်ဒီလိုပဲအဖွဲအစည်းနဲ့ပြည့်ပြည့်စွာဆက်ဆံတက်အောင်နေတက်အောင်လည်းစီးပူးနေရလိမ့်မယ်အဲ့ဒါကလည်းပညာတစ်မျိုးဖြစ်နေပြန်ပြီပေါ့ဒီတော့ပထမပညာကဘဝရည်တည်ရှင်သန်နိုင်မှုအတွက်စီးပူးရတဲ့ပညာဒုတိယပညာကတော့လူအတိုင်းဝိုင်းအတွင်းမှာငြိမ်းချမ်းစွာနေတက်အောင်စီးပူးမှတ်သားရတဲ့ပညာလို့ဆိုရမှာပေါ့တစားတစားနဲ့သူများရဲ့ပစ္စည်းကိုမပေးဘဲနဲ့မယူရဘူးမိမိတို့အဖွဲ့ဝင်အချင်းချင်းမတက်ရဘူးဆိုတာမျိုးတွေပေါ်လာမှာပေါ့အဲ့ဒီအပြစ်တွေကျူးလွန်ရင်ဘဲတို့ဘဲညာဆိုတဲ့အပြစ်ဒဏ်တွေလည်းပေါ်လာမှာပေါ့အဲ့ဓာတွေဟာစီကံတွေပဲနောက်တော့ဥပဒေဖြစ်လာတာပေါ့
လူအတိုင်းဝိုင်းအဖွဲ့အစည်းကြီးကကြီးလာလေးလေးမှုခင်အရှုပ်အထွေးတွေကလည်းများလာလေးလေးဖြစ်လာတော့တာပေါ့မှုခင်အရှုပ်အထွေးတွေကများလာလေးလေးစီကန်းတွေပြစ်ထန်အမျိုးသားတွေကလည်းများလာလေးလေးဖြစ်ရပြန်ရောအဲ့ဒီမှာတဲ့ဓမ္မသက်ဆိုတာတွေပါပေါ်လာလိုက်ပြန်တော့ဓာတွေကတီးတန့်လေ့လာဖို့လိုအပ်လာတဲ့ပညာရည်ကြီးတစ်ခုဖြစ်လာပြန်တော့တာပေါ့ဒီပညာတွေရဲ့တဘာဝကိုကြည့်လိုက်မယ်ဆိုရင်စောစောပိုင်းကပြောခဲ့တဲ့အမဲလိုက်နီးငါဖန်းနီးတစ်ပင်ဆိုင်ပြိုးနီးစတဲ့ပညာရက်တွေရဲ့တဘာဝနဲ့အတော်ကြီးကိုခြားနားသွားတာကိုတွေ့ရပါလိမ့်မယ်စီကန်းဆိုတာဟာနောက်တစ်ဆင့်တက်လာလိုက်တော့ဥပဒေရဲ့လို့ဖြစ်လာတယ်ဒီကနောက်တစ်ဆင့်တက်သွားလိုက်တော့ကိုကျင့်တရားတနည်းအားဖြင့်တီလရဲ့လို့ဖြစ်လာပြန်တာပေါ့ဒီနေရာမှာတီလလို့ခေါ်နိုင်တဲ့ကိုကျင့်တရားနဲ့စီကံဥပဒေတို့ရဲ့ခြားနာချက်ကိုလည်းသတိထားမိကြပါလိမ့်မယ်။ဘလို့ပဲဖြစ်ဖြစ်ပေါ့လေ။ဒါတွေဟာလူလောကအဖွဲ့အစည်းကိုမပြူကွဲအောင်အချင်းချင်းငြင်းချမ်းစွာပူးတွဲနေထိုင်နိုင်အောင်ပေါ်ပေါက်လာရတဲ့ချုပ်ချယ်မှုတွေသာဖြစ်တယ်လို့ဆိုရပါလိမ့်မယ်။လူတွေကိုအဲ့ဒီလိုစီကံမျိုးတွေအတိုင်းလိုက်နာကြအောင်စီမံဖို့ဆိုတာကလည်းတော်တော်တော့မလွဲလာပါဘူး။သက်ဆိုင်ရာလူအဖွဲ့အစည်းအကြီးကြီးကအပြစ်ပေးမှာကိုကြောက်လို့ဒါသူများပြည်စီကိုမခိုးတာ哦လက်ရင်တော့ခိုးရင်ခိုးနေမှာပဲပေါ့ဥပဒေမျက်ွယ်ရောက်ရင်လှုပ်ချင်ရလှုပ်မှာပဲပေါ့ကိုကျင့်တရားဆိုတာကကြတော့အဲ့လိုမဟုတ်တော့ဘူးကိုကိုတိုင်ကကိုပဲလူလူကျင်ရှင်နဲ့လိုက်နာကျင့်သုံးရမယ်တရားဖြစ်လာပြီစိတ်ွယ်ရာမှာမရှိတဲ့တရားဖြစ်လာပြီတမိုင်းဆရာကြီးတွေရဲ့အလိုအရာတမိုင်းခေတ်ဦးကလူတွေဟာသူတို့စိုးရင်ထိတ်လန့်ရတဲ့မီးတို့လေတို့ရေတို့မိုးကြိုးတို့ကိုနတ်တပွဲကြောက်ရွံ့ယူတည်ခဲ့ကြတယ်။ဒါကြောင့်မီးနဲ့ကိုမြစ်ကိုကိုးကွယ်ကြတယ်။အဲ့ဒီနောက်မှာတော့ကိုကျင်တရားဖောက်ဖျက်ရင်ဒီလိုနတ်မင်းကြီးတွေကအပြစ်ပေးတယ်၊ဖမ်းစားတယ်ဆိုတာမျိုးတွေပေါ်ပေါက်လာတယ်။ဤနည်းအားဖြင့်လူတွေဟာကိုကျင်တရားကိုမဖောက်ဖျက်ဝန်းညံ့အောင်ကြိုးစားထိန်းသိမ်းခဲ့ကြရတယ်။အုပ်ချုပ်သူတို့ကိုယ်တိုင်ကလည်းဧည့်တော်ကိုယုံကြည်ခဲ့ကြရတယ်။လိမ့်ပတ်မလဲသေးပါဘူး။နောက်ရက်ကျတော့ဆက်ကြအောင်ဆိုရယ်ပညာအပိုင်း၈အရင်တစ်ပတ်ကလူတွေဟာအဖွဲ့အစည်းနဲ့နေတတ်ကြတဲ့တရားဝါးတွေဖြစ်ကြလေတော့အဖွဲ့အစည်းအတွင်းမှာအများနဲ့လက်ရောညီထွေနေတတ်ဖို့ပညာကိုလည်းနားလေသိမြင်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုရေးခဲ့ပါတယ်။စီကန်းတို့ဥပဒေတို့ကိုကျင့်တရားတို့ပေါ်ပေါက်လာပုံကိုလည်းပြောပြခဲ့တယ်။ဒီတော့အကျဉ်းအဖျင်းခွဲခြားကြည့်မယ်ဆိုရင်နံပါတ်၁အတာ၅တတိတပွင့်ကစပြီးတော့စာဝတ်နေရေးပစ္စည်းတွေကိုရအောင်ရှာဖွေဖန်တီးတဲ့ပညာရဲ့နံပါတ်နဲ့အဖွဲအစည်းအတွင်းမှာလူအလုံးငြင်းချမ်းစွာပူတွဲနေထိုင်နိုင်အောင်စီစဉ်တဲ့ပညာရဲ့လို့နှစ်မျိုးခွဲခြားနိုင်လိမ့်မယ်လို့ထင်ပါတယ်။ကွန်ပျူစီထုတ်လုပ်မှုပညာဆိုတာကတော့အထူးပြောစရာလိုတော့မယ်မထင်ပါဘူး။စာဝတ်နေရေးပစ္စည်းတွေတီထွင်ထုတ်လုပ်ခြင်းပဲလို့ဆိုလိုက်ကြပါစို့။အဲလူမှုရေးမှာကြတော့ဖြင့်ပြဿနာတွေကအများကြီးဖြစ်လာကုန်ပြီ။သူတစ်ပါးပစ္စည်းခိုးတာတွေသူတပားသားမယားကိုခိုးတာတွေစတဲ့တဦးချင်းပြဿနာတွေကနေစပြီးတော့အများဆိုင်ပြဿနာတွေထိအောင်ရောက်လာတာကိုအဲ့ဒီအထက်မှာအရေးအပါဆုံးပြဿနာကတော့ငါးစိတ်ထင်ပြောရမယ်ဆိုရင်အဲ့ဒီဖန်တီးထားတဲ့စာဝတ်နေရေးပစ္စည်းတွေကိုခွဲဝေတုံးဆွဲမှုပြဿနာလို့ထင်နေမိတယ်လွယ်လွယ်ဥပမာပေးလိုက်ရရင်တော့မင်းတို့လည်းကြားဘူးကြမှာပါမြေခွေးတစ်ကောင်ကငချင်းတစ်ကောင်ကိုဖမ်းနေကြိုက်တခြားမြေခွေးတစ်ကောင်ကလည်းဝန်ကူလိုက်တာကြောင့်ငချင်းကိုရတယ်ဒီတော့အမိပိုင်းခေါင်းပိုင်းကိုသူရထိုက်တယ်ငါရထိုက်တယ်ပဏိပခတ်ဖြစ်ကြတဲ့ပုံမြင်လေးလို့ပေါ့ပြောလိုက်ရရင်တော့ဒီပုံမြင်ကလေးဟာဘာမှမဟုတ်တလို့ပဲဒါပေမဲ့ဒီကနေ့လူသားတွေရဲ့ပြဿနာတွေစစ်ဖြစ်ရတာတွေစီးပွားရေးစီမံကိန်းတွေဆိုတာဟာခွဲဝေတုံးဆဲမှုမှာမကြည်နဲ့တာကြောင့်ဖြစ်ပေါ်လာတာကြီးပဲတေချာစဉ်းစားလိုက်မယ်ဆိုရင်သိတာနေတယ်ကိုကိုပြောလိုက်ပြရစီကွယ်ဒီကဘာမြေကြီးဟာအလုံးလူသားတွေပိုင်တာပါပဲဒါပေမဲ့ဒီမြေကိုပဲဟိုနေရာကနေဒီနေရာထိငါပိုင်နေသူပိုင်နေဖြစ်နေကြတယ်မဟုတ်လားတို့တို့ပြောလိုက်ရရင်စီးပွားရေးစနစ်ဆိုတာနိုင်ငံရေးစနစ်ဆိုတာတွေဟာကုန်ပစ္စည်းထုတ်လုပ်ရေးခွဲဝေတုံးဆွဲရေးစနစ်တွေသာဖြစ်နေတယ်ဒီတော့ကုန်ပစ္စည်းထုတ်လုပ်ရေးနဲ့ခွဲဝေတုံးဆွဲရေးဘယ်ဟာကပိုအရေးကြီးလဲဆိုတာကိုစဉ်းစားကြည့်မိပြန်တယ်လူသားတွေရဲ့ကုန်ပစ္စည်းထုတ်လုပ်မှုဟာလူသားတွေအားလုံးအတွက်လုံလောက်အောင်ထုတ်ပေးနိုင်ကြတယ်တခါကဆိုရင်ဘောဂဗေဒပညာရှင်တွေဟာလူမှုရေးတိုးတက်လာနှုန်းနဲ့ရိတ်ခါထုတ်လုပ်မှုနှုန်းကိုနှိုင်းယှဉ်ပြီးတော့လေ့လာခဲ့ကြတယ်။ရိတ်ခါအထွက်ဒိုးနှုန်းဟာပေါင်းပွားဂိမ်းနယ်ရဲ့တိုးတက်တယ်။ဆိုလိုတာကတော့1 4 6 8 10ဆိုတာမျိုးနဲ့တိုးတယ်ပေါ့။
လူဦးရေတိုးနှုန်းကတော့မြောက်ပွားကိန်းနဲ့တိုးတယ်တဲ့ဆိုလိုတာက2.46 2.56ဆိုတာမျိုးတိုးနေတယ်ဒါကြောင့်ကဘာကြီးဟာမကြခင်မှာအငက်ပေးဆိုက်ရတော့မယ်လို့ဟောကိန်းထုတ်ခဲ့ဘူးလေဒါပေမဲ့သူတို့ဆိုရင်တလောက်တော့ဖြစ်မလာခဲ့ဘူးဘာကြောင့်လဲဆိုတော့တိုးတက်လာတဲ့သိပ္ပံပညာကလည်းရိခါပိုထွက်လာအောင်လုပ်ပေးနိုင်ခဲ့တယ်ဆိုကြပါစို့ဓာတ်မြေဩဇာဆိုတာမျိုးတွေထုတ်လုပ်ပေးနိုင်ခဲ့တယ်သီးနှံမျိုးကောင်မျိုးသစ်တွေပေါ်ထွက်လာအောင်လှုပ်ဆောင်ပေးနိုင်ခဲ့တယ်တင်တင်ကြကြစိုက်ပြိုးနိုင်အောင်ရန်နေရတွေတီထွင်ပေးနိုင်ခဲ့တယ်။ဒီလိုပဲတလိษံတာငါမွေးမြူရေးတွေကိုတိုးတက်ဖွံ့ဖြိုးလာအောင်လည်းလုပ်ပေးနိုင်ခဲ့တယ်။အဲ့ဒီအပြင်အသီးအနှံတာငါတွေကိုလည်းကြာရှည်ထားလို့ရအောင်မပုံမတိုးအောင်လုပ်ထားတဲ့နီးတွေ၊စီသွန်းနီးတုံလောင်နီးတွေ၊ရိုထိုးနီးစတာတွေကိုလည်းတီထွင်နိုင်ခဲ့ကြတယ်။ဒီလိုပဲအဝတ်အစားနဲ့ပတ်သက်လာရင်လည်းဝါခွန်းတို့ပိုးမြင်တို့တာမကပဲနိုင်လွန်ချီမြင်စတာမျိုးတွေထိတီထွင်ပေးနိုင်ခဲ့ကြတယ်လို့ပြောမယ်ဆိုရင်မဆုံးအောင်ပဲ။ကဲအစကိုပြန်ကောက်လိုက်ကြရအောင်။အုပ်စုဖွဲ့ပြီးတော့နေကြတဲ့အတွက်ကြောင့်ပညာနှစ်ရက်ပေါ်ပေါက်လာခဲ့ရတယ်။ကုံထုတ်လို့မှုပညာရက်နဲ့အတူတွဲနေထိုင်မှုပညာရက်မဟုတ်လား။ဒီတော့လူတွေဟာစာဝတ်နေရေးပညာရက်မှာကျေနပ်လောက်အောင်တိုးတက်လာခဲ့ကြတော့လေအတူရှင်တွဲနေထိုင်မှုပညာရက်မှာတော့ကျေနပ်လောက်အောင်မတိုးတက်လာခဲ့ဘူးလို့ဆိုရတော့မယ်။ဘာကြောင့်လဲဆိုတော့နေမြေလူရက်မှုတွေဖြစ်တာစစ်ပွဲကြီးတွေဖြစ်ရတာတွေကအတူတွဲပြီးတော့ငင်းချမ်းစွာနေတတ်တဲ့ပညာမရကြလို့ပဲဆိုတာထင်ရှားမနေပြီဘူးလား။ဂျီနီယာမှာလူသားစားလူရင်တယောက်နဲ့လူရင်ကြီးလူဖြူတယောက်စကားပြောကြတာကိုလည်းသွားသတိရမိတယ်။လူရင်ကြီးကပြောတယ်မင်းတို့လူတွေကိုဘာကြောင့်တတ်တာလဲတဲ့လူသားစားဖို့တတ်တာပေါ့မင်းတို့လည်းစစ်ဖြစ်တော့တတ်တာပဲမဟုတ်လားတဲ့တတ်တယ်တဲ့ဒါပေမဲ့တို့ကမင်းတို့လူရင်းတွေလို့အသားမစားဘူးတဲ့ဟာငါတို့ကအသားစားခြင်းလို့တတ်တာမင်းတို့ကအသားစားတာလည်းမဟုတ်ပဲတတ်တတ်တတ်နေကြတာမင်းတို့ကမှရိုင်းတာဟာရုတ်တရက်ကြည့်လိုက်တော့ဟာတကလေးတစ်ခုလိုဖြစ်နေပြီမယ်တကယ်စဉ်းစားကြည့်လိုက်လို့ရှိရင်ငါတို့လူသားတွေဟာရိုင်းနေသေးတာတော့အမှန်ပဲဆိုတာပေါ်လွင်စေတယ်ဒီလိုဘာကြောင့်ဖြစ်လာရတယ်ဆိုတာကိုသေချာစစ်ဆေးကြည့်လိုက်မယ်ဆိုရင်လောဘဒေါသမောဟတွေကြောင့်ဖြစ်တယ်ဆိုတာတွေ့လာရပြန်တာပဲဖုန်တကူကြီးမြင့်ခြင်းနဲ့ရှင်ဘုရင်တွေကြောင့်စစ်ကြီးတွေဖြစ်ခဲ့ရတယ်ဩဇာကြီးခြင်းနဲ့ဟစ်တလာတို့လိုအာဏာရှင်ကြီးတွေကြောင့်စစ်ကြီးတွေဖြစ်ခဲ့ရတယ်ချမ်းသာမှုမှာမယောင်ရဲနိုင်တဲ့အရင်းရှင်ကြီးတွေရဲ့ဈေးကွက်နယ်ချဲ့လိုမှုကြောင့်စစ်ကြီးတွေဖြစ်ခဲ့ရတယ်ကိုယ်ွယ်တဲ့ဘာသာရေးယုံကြည်မှုကြောင့်စစ်ကြီးတွေဖြစ်ခဲ့ရတယ်။ဒါတွေရဲ့အကြောင်းရင်းကိုရှာဖွေလိုက်မယ်ဆိုရင်လောဘဒေါသမောဟကိုပဲပြန်ပြီးတော့တွေးရပြန်တော့တာပဲ။လောဘဒေါသမောဟကိုနှဲပါစေတဲ့ပညာရေးကိုငါတို့လူသားတွေအခုထက်ထိအောင်မြင်အောင်မထူထောင်နိုင်ကြသေးဘူး။ဘာကြောင့်လဲဆိုတာကိုဆက်ပြီးတော့ဆွေးနွေးချင်ပါသေးတယ်။ပညာအပိုင်းကိုအရင်နေ့ကလူတွေဟာငင်းချမ်းစွာရှင်တွဲနေထိုင်တဲ့အကြီးအသေးနေပါခဲ့မှုကြောင့်စစ်ကြီးတွေဖြစ်လာရကြောင်းကိုပြောခဲ့ပါတယ်။ဒါတွေရဲ့အကြောင်းရင်းတွေကိုစူးစမ်းကြည့်လိုက်မယ်ဆိုရင်လောဘဒေါသမောဟအကြောင်းခံတွေကြောင့်ဖြစ်ကြောင်းကိုလည်းပြောခဲ့ပါတယ်။ဘာကြောင့်လဲဆိုတော့လောဘဒေါသမောဟကိုနှဲပါစေတဲ့ပညာရေးကိုလူတွေကမထူထောင်နိုင်ကြသေးဘူးလို့လည်းပြောခဲ့ပါတယ်။သိပ္ပံစတဲ့ပညာရေးမှာလူတွေဟာကြောက်ခမန်းလိလိတိုးတက်လာခဲ့ပါလျက်နဲ့ဘာကြောင့်ဒီလိုဖြစ်ရပါသလဲအဲ့ဒါနဲ့ပတ်သက်ပြီးစဉ်းစားမိသမျှကိုလည်းပြောလိုက်ချင်ပါသေးတယ်ပညာသင်တယ်ဆိုတာအတွေ့အကြုံလက်ဆင့်ကမ်းခြင်းဖြစ်တယ်လို့ရှေ့ပိုင်းမှာဆိုခဲ့ပါတယ်အာခီမီဒီတို့နယူတန်တို့ဟာသူတို့ရဲ့အတွေ့အကြုံကိုလက်ဆင့်ကမ်းပြီးနိုင်တယ်သူတို့အတွေ့အကြုံကိုအခြေခံပြီးတော့ရှေ့ကိုတလန်းလန်းနိုင်တယ်ကိုယ်ဘဝရဲ့တစ်ကဏ္ဍပြန်စားဖို့မလိုတော့ဘူးဒါပေမဲ့လူရဲ့စိတ်တဏ္ဍမှာပါလာတဲ့လောဘဒေါသမောဟတွေကကဘာဦးလူသားနဲ့ဒီနေ့လူသားဟာဘာမှခြားနာမသွားဘူးဒီနေ့မွေးကင်းစကလေးတယောက်နဲ့ကဘာဦးကမွေးကင်းစကလေးတယောက်နဲ့ဟာလဲဘာမှမခြားနာသွားဘူးအတူတူပဲဒါပေမဲ့သူတို့ဟာပညာသင်လာရတယ်အတွေ့အကြုံလက်ဆင့်ကမ်းယူလာရတယ်ဒီနေ့ကလေးငယ်တွေလည်းလက်ဆင့်ကမ်းပြီးပညာတွေကိုယူနေရတာပဲဒါပေမဲ့ငါတို့ခေတ်ကကလေးတွေကကာကြီးခါခွဲကိုအသက်ထွင်နေဖို့မလိုတော့ဘူးတင်ချဆိုရင်လည်းကနန်းတွေကိုကြံစားတီထွင်နေဖို့မလိုတော့ဘူးရှေးကလူကြီးတွေထွင်ထားခဲ့ပြီးသားကိုပဲအသင့်ယူပြီးတော့သုံးနိုင်ကြတယ်
ဆိုလိုတာကရှေ့ပိုင်းကလူသားတွေထင်လာခဲ့တဲ့မြောက်ကိုလက်စင်ကန်ပြီးတော့အစင်သင့်အသုံးပြုနိုင်ကြတယ်။ဒါပေမဲ့ခက်နေတာကရှိရှိရလူကြီးတွေရဲ့အတွေ့အကြုံအသိပညာအတတ်ပညာတွေသာကျန်ရစ်ခဲ့ပြီးတော့သူတို့ရဲ့ဘဝအတွေ့အကြုံကနေရလာခဲ့တဲ့သဘောထားကြီးမှုတီးခံခွဲလွတ်နိုင်မှုစိတ်ထားရင်ကျက်မှုတွေဆိုတာကိုတော့ကျန်ရစ်ခဲ့တာမဟုတ်ဘူး။နောက်မှမွေးလာတဲ့လူကအသည့်အဖြစ်နဲ့ပဲမွေးလာတာ။ဒီတော့လူတွေရဲ့အတတ်ပညာတွေအသိပညာတွေဟာတမိုင်းတစ်လျှောက်မှာတစ်နေ့တစ်ခြားမြင့်တက်လာတော့လေပဲ။လူသားတွေရဲ့နှလုံးသားကတော့အငြင်းတန်းတစ်ကကြီးပဲပြန်ဆနေရတာလို့ဆိုရမှာပေါ့။အဲ့ဒီလိုအသည့်မွေးပြီးတစ်ကဆလာရတဲ့လူသားမှာပါလာတဲ့အတွင်းစိတ်တန်တန်ကိုရှင်းချက်လာအောင်တနည်းအားဖြင့်မွေးရပါလောဘဒေါသမောဟတွေကိုနူးညံ့သွားအောင်ပညာပေးတုံ့တင်ဖို့လူတွေဟာအစွမ်းကုန်တော့ကြိုးစားကြတာပါပဲလူတမိုင်းတစ်လျှောက်မှာအဲ့ဒီလိုလုပ်ငန်းမျိုးကိုအစွမ်းကုန်ကြိုးစားခဲ့တဲ့သူတွေကဗုဒ္ဓမြတ်ရှင်တို့လိုခရစ်တော်တို့လိုတမန်တော်မူဟာမတ်တို့လိုဘာသာရေးခေါင်းဆောင်တွေပဲဖြစ်တယ်သူတို့တွေဟာလူတမိုင်းတစ်လျှောက်မှာပေါ်လာသမျှယဉ်ကျေးမှုအသီးအပွင့်တွေမှာအမြင့်မြတ်ဆုံးအသီးအပွင့်တွေပဲဖြစ်တယ်သူတို့ရဲ့နောက်လိုက်ပီတာတဲ့တပည့်ကြီးများဟာမွေးရပါလောဘကိုတတ်နိုင်သမျှနှဲပါစေပြီးတော့လောဘရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ပေးကမ်းလူဒန်းခြင်းစွန့်ကြဲခြင်းဆိုတဲ့လုပ်ငန်းကြီးတွေကိုလုပ်ကြတယ်။မွေးရပါဒေါသကိုနူးညံ့စေပြီးတော့ဒေါသရဲ့ဆန့်ကျင်ဘက်ဖြစ်တဲ့မေတ္တာ၊ကရုဏာလုပ်ငန်းတွေကိုလှုပ်ဆောင်တတ်ကြတယ်။မွေးရပါမောဟကိုတွန်းလှန်နိုင်အောင်လို့တရားအထုတ်ခြင်းဖျားသခင်ရဲ့အဆုံးအမကိုနှလုံးသွင်းခြင်းနဲ့စိတ်ကိုကြည်လင်အောင်ငြိမ်းချမ်းအောင်အထောက်ကြတယ်ငါဟာဗုဒ္ဓဘာသာဝင်တယောက်ဖြစ်ပါတယ်ဒါပေမဲ့တခြားဘာသာရေးခေါင်းဆောင်တွေကိုလည်းတွေးလိုက်မိတိုင်းအလွန်ကိုကြည်ညိုခြင်းဖြစ်မိပါတယ်ဆရာပါတကူပြောလို့ရှိတဲ့ဇကားလေးတစ်ခုကိုတတိယမိပြန်တယ်လူတယောက်ကိုသူအကဲခတ်တဲ့စံပေတံကအများအတွက်ဘလောက်လှုပ်ပေးတယ်လဲဆိုတဲ့ပေတံပါပဲတဲ့ဆရာပါတကူဟာယဟန်ပေါင်မှာတော်တော်ကြာကြာကြီးနေခဲ့ဘူးတယ်ဆိုတာလူတိုင်းသိပါတယ်ယဟန်ပေါင်မှာသူမပျော်ပိုက်နိုင်တော့လို့လူထွက်လာခဲ့တယ်။ဒါပေမဲ့ဖះရှင်ရဲ့အဆုံးမဟာသူ့မှာရိုးစွဲသားစွဲပါလာနေတော့တယ်။လူဝတ်ကြောင်ဖြစ်လာတဲ့တိုင်အောင်စိတ်နေစိတ်ထားမှာဖះရှင်ရဲ့အလိုတော်ကြဖြစ်အောင်နေထိုင်ကျင့်သုံးခြင်းတယ်။ကဲကြည်စမ်းဗုဒ္ဓမြတ်ရှင်ဟာအံ့ဩစရာမကောင်းပေဘူးလား။အဲ့ဒီလိုပဲခရိယန်ဘာသာရေးခေါင်းဆောင်တွေဟာလူမှုဝန်ထမ်းလုပ်ငန်းတွေ၊ကယ်ဆယ်ရေးလုပ်ငန်းတွေအနာကြီးယောဂါတဲ့စတဲ့ခုတ်ကိုရမယ်ဖြစ်နေတဲ့သူတွေကိုကျင်ကျင်နာနာစောင့်ရှောက်နေတဲ့လုပ်ငန်းတွေကိုလုပ်ကင်နေကြတာမြင်လိုက်ရရင်စိတ်ထဲမှာဘလို့ကြည်ညိုမိမှမသိဘူး။ဒါတွေဟာခရစ်တော်ရဲ့ယေရှုတော်ပဲလို့ခရစ်တော်ကိုလည်းကြည်ညိုမိပြန်တာပဲ။လူတွေရဲ့စားဝတ်နေရေးကိုတိုးတက်မြင်မာလာအောင်အဖက်ဖက်ကနေအကူအညီအပေးတီထွင်လှုပ်ဆောင်ခဲ့တဲ့သိပ္ပံပညာရှင်စတဲ့ပုဂ္ဂိုလ်ကျော်တွေပါရမီရှင်တွေကိုတကယ်ပဲချီးကျူးအံ့ဩမိတာအမှန်ပါပဲ။ဒါပေမဲ့လူတွေရဲ့မွေးရပါလောဘဒေါသမောဟတွေကိုနှုံသွားအောင်မေတ္တာစိတ်ကရုဏာစိတ်တွေပေါ်ပေါက်လာအောင်လှုပ်ပေးတော်မူခဲ့တဲ့သူတို့ရဲ့ကျေးဇူးကိုတကယ်ကိုလေးလေးနက်နက်ဆင်ခြင်မိပါတယ်။သိပ္ပံလိုပညာမျိုးတွေကတဘာဝလောကထက်ကြီးကိုအောင်းနိုင်အောင်ကြိုးစားရတာပဲမဟုတ်လား။ဗုဒ္ဓမြတ်ရှင်တို့ခရစ်တော်တို့ကတော့ပင်ကိုအဖျင်အလွန်ကိုမိုက်မောင်ရိုင်းဆိုင်လာတဲ့လူတို့ရဲ့နှလုံးသားကိုဖြူစင်ရင်ကြီးအောင်အဆုံးအမပေးတော်မူကြတာပဲမဟုတ်လားဒီလိုတွေးလိုက်ပြီးတော့မှမြတ်စွာဘုရားသခင်သည်အင်ဂုလိမာလခိုးသူအားယဉ်ကျေးစေတော်မူသည်ဆိုတဲ့စကားသုံးကိုအရသာပို့လို့တွေ့လာမိပြန်တယ်အားလုံးကိုပြန်ပြီးချုပ်လိုက်မယ်ဆိုရင်ပညာဆိုတာဟာအကြောင်းကိုသိခြင်းပါပဲအကြောင်းရင်းကိုသိတော့တစုံတစ်ခုသောအကျိုးတရားကိုရအောင်ဖန်တီးနိုင်တယ်မလိုလားသောအကျိုးတရားကိုလည်းဖြစ်မလာအောင်အကြောင်းတရားကိုပိတ်ပင်တားဆီးနိုင်တယ်။ဒါကြောင့်ပညာသင်ကြားရတယ်။ပညာသင်တယ်ဆိုတာအတွေ့အကြုံကိုလက်ဆင့်ကမ်းတာပဲဖြစ်တယ်။လူတွေမှာဘာသာစကားပေါ်ပေါက်လာခဲ့လို့ပညာသင်ကြားမှုဟာတွင်ကျယ်ပြီးတော့ခီးရောက်လာခဲ့ရတယ်။ဒါကြောင့်လူလောကကြီးမြင့်မားတိုးတက်လာခဲ့တယ်။လူတွေရဲ့စားဝတ်နေရေးတိုးတက်မှုဘက်ကနေမြင့်မားစွာတိုးတက်လာခဲ့သလားလူသားအချင်းချင်းငြိမ်းချမ်းစွာပူးတွဲနေထိုင်မှုအတွက်ပညာကနောက်ကျကျန်ရစ်ခဲ့ပြန်တယ်။တခြားပညာရပ်တွေကိုအမွေဆက်ခံဖို့လွယ်ပေမဲ့လူသားတွေကအစ်စ်မွေးလိုက်တိုင်းတစ်ကနေပြန်ပြီးတော့စနေရတာဖြစ်တဲ့အတွက်သူတို့ရဲ့လောဘဒေါသမောဟတွေကိုရော့ပါအောင်လုပ်ဖို့အလွန်ကိုခက်ခဲနေတယ်ဒါတွေကိုမြင့်မြတ်တဲ့သူတော်စင်ခေါင်းဆောင်တွေသူတို့ရဲ့တာဝကကြီးတွေကလှုပ်ဆောင်ပေးနေကြပြန်တယ်
လူလောကမှာပေါ်လာခဲ့သမျှယဉ်ကျေးမှုတွေထဲမှာအမြင့်မားဆုံးသောယဉ်ကျေးမှုအသီးပွင့်တွေပဲဖြစ်တယ်။ငါတင်ပြတာတွေကိုမင်းတို့လူငယ်တွေလည်းဆက်ပြီးတော့ချင့်ချိန်သုံးသပ်ကြပါဦး။ဟုတ်ကဲ့ကျွန်တော်အခုဖတ်ပြသွားတဲ့စောင်းမလေးရဲ့နာမည်ဟာပညာလို့ခေါ်ပြီးတော့ဆရာအောင်တင်းကြီးသားထားတဲ့ပညာသားလျင်နဲ့တစ်လွင်အတွေ့စောင်းမများကနေကောက်နှုတ်တင်ဆက်ထားတာဖြစ်ပါတယ်။ပညာဆောင်မလေးကိုအပိုင်း၉ပိုင်းခွဲပြီးတော့တင်ဆက်ခဲ့ရမှာအခုအပိုင်းကတော့နောက်ဆုံးအပိုင်းပဲဖြစ်ပါတယ်။ယခင်ကတင်ဆက်ခဲ့တဲ့ဆောင်ပါများကိုပြန်လည်တိကျခြင်းနဲ့ဆိုရင်ဒီဗီဒီယိုရဲ့ description မှာစုစည်းပြီးတော့ထည့်ထားပေးပါရစေ။အားလုံးပဲပို၍လာတော်မူတဲ့ဖြန်များကိုပိုင်ဆိုင်ကြပါစေ။